မြန်မာနှဝတ်ချန်နယ်ကိုအစစ်တစိုက်အားပေးနာဆင်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါ။ကျမတို့ရဲ့ channel လေးကနေပြီးတော့ပရလောကနဲ့ဂမ်ယဇလားကောင်းလေးတွေကိုနေ့စဉ်ရွေးချယ်တင်ဆက်ပေးနေပါတယ်။ဒီကနေ့မှလည်းပရိသတ်များနားဆင်ရမယ့်ဇလားလေးကတော့စာရေးဆရာနောင်ရွတ်စည်တက်ရေးသားထားတဲ့အယူသူတော်နဲ့တုံ့တန်တွေကတချင်းတဲ့ဇလားအစအဆုံးကိုပရိသတ်ကြီးကနားဆင်ရမှာဖြစ်ပါတယ်။ဘရောက်ခင်ရွာကလေးစီကချက်ချင်းတဲ့အလှူပွဲကြီးတစ်ခုစူပါရဟန်းခန့်ရှင်ပြုအနေနဲ့ကျင်းပတဲ့ဒီအလှူပွဲကြီးမှာအရက်ကမြားစပယ်ဆိုတဲ့နာမည်ကြီးစားဝတ်တစ်ခုလည်းပါဝင်လေတော့အလှူကြီးကစီကားလိုက်တာရယ်ဆိုင်းကအလှူရက်မတိုက်ခင်တပတ်အလှူလောက်ကလေးဝင်လာတာဆိုတော့နဘေးရဲရွာတွေကပါလာရောက်ပြီးအားပေးကြတယ်ဒီအလှူကြီးကြောင့်လည်းဘရောက်ခင်ရွာသားတို့မျက်နှာပွင့်လဲကြရတယ်အလှူကိုကမကတ်ထားလုပ်ပြီးကျင်းပပေးသူအလှူတားကြီးကသူတို့ရွာမြို့ပေါ်မှာပွဲရုံလုပ်ငန်းနဲ့ချမ်းသာနေတဲ့ညာငိမ့်ဆိုတဲ့သူသူကကမကထလုပ်ပြီးရဲရွာစုပေါင်းပါဝင်ခဲ့ကြတော့ရဟန်းအပားကြီးရှင်အပားကြီးကလည်းများမြန်သွားပြီးစီကားလုံးနဲ့အလှူပွဲကြီးတစ်ခုဖြစ်ခဲ့ရတာပေါ့ဒီလူကြီးဟာသူ့တို့နဲ့တကြောမှာတော့ပြောစမဲ့တွေ့အောင်ပဲချင်းချင်းတဲတဲစီကားခဲ့ပါတယ်တနေ့ခန့်ကြပြီးတဲ့ချိန်ညာဦးပိုင်းမှောင်ရင်ပြိုးပါစလာလာလာကြပါတယောက်ကစတော့တရနှစ်ယောက်ကစတော့နှစ်ရလာပါလာပါလေးပြောစရာကောင်းတယ်လာခဲ့ကြလေရုတ်တရက်ထွက်ပေါ်လာတဲ့မိမတယောက်ရဲ့ကြည်ကြည်ပြပြတချင်းဆိုတာဒီအတန်ထွက်ပေါ်လာတဲ့ဆိုရင်ပဲဘရော့ခင်ရွာကလေးတရွာလုံးကအကြတန်တော့မကြောက်နိုင်တဲ့အထိတိတ်ဆိတ်သွားခဲ့ရတယ်ဒီတချင်းတန်ကဘသူကဆိုပြီးဘေးကဘလို့တရွာလုံးကြားနိုင်အောင်လွှဲပြန်လာလဲဆိုတာကိုလေဘသူကမှမသိကြအောင်ဒါပေမဲ့တရွာလုံးသိနေတာတခုကဒီတချင်းတန်ထွက်ပေါ်လာရင်ရွာလေးကတယောက်ယောက်သိတယ်ဆိုတာပဲဒီတချင်းတန်ကြားလိုက်လူသိနေတာအခုဆို၅ကြိမ်မြောက်ရှိခဲ့ပြီဒီတချင်းက၆ကြိမ်မြောက်တချင်းတန်ထွက်ပေါ်လာတာရေဒီတချင်းတန်ထွက်ပေါ်လာတာကိုပြန်ပြီးပြောရမယ်ဆိုရင်တော့လူငယ်တဲ့၃လလောက်တုန်းကစတင်ခဲ့တယ်လို့ပြောရမယ်ဒီတော့ကတရွာလုံးတောင်မှအုံလွှမ်းမိုးနိုင်ခဲ့တဲ့တချင်းတန်ဟာဘယ်ကထွက်လာလဲဆိုတာလက်ရှာမိကြတယ်ဒါပေမဲ့ရှာမရအောင်အတန်းကဘယ်ကထွက်လာမှန်းကိုမသိလောက်အောင်ပဲရှာတဲ့သူတွေအရှိတ်ရောက်ရင်တချင်းတန်ကအနောက်ဘက်ကထွက်လာတယ်လို့တောင်ရက်ကိုရောက်ရင်မြောက်ရက်ကထွက်လာတယ်လို့ ਨੇ ဒါပေမဲ့အဲ့ဒီဘက်ကိုသွားရှိုင်လဲတခြားဆက်ကျင်ဘက်ကထွက်လာတဲ့မျိုးချက်ချင်းဖြတ်သွားတတ်တာရေဒါကြောင့်လဲရှောက်ဖွေတဲ့သူတွေကလက်မိုင်ချပြီးပြန်ခဲ့ကြတယ်မနက်လေးတော့ရွာလေးကလူတယောက်သိသွားတယ်ဒီတော့ကတော့တချင်းတန်နဲ့ဆက်ဆက်နေမယ်လို့ဘယ်သူမှမတွေးမိခဲ့ဘူးနောက်ထပ်ရက်ပေါင်း20လောက်ကြာတော့တချင်းတန်ထွက်ပြီးထွက်ပေါ်လာပြန်ရောဒီတစ်ခါလဲရွာလူတွေလက်ရှာပြန်သေးတယ်ဒါပေမဲ့လည်းမတွေ့ရပြန်ပါအောင်မနက်လေးတော့ရွာတွေကလူတယောက်သိပြန်တယ်ဒီတစ်ခါလူသေးဆုံးတော့ရွာသားတွေကတချင်းတန်ကြောင့်လို့သိမိကုန်တယ်နောက်ရက်တွေမှာတော့တချင်းတန်ကထွက်မလာတော့ပြန်အောင်နောက်ထပ်15ရက်အကြာမှာတချင်းတန်ကထပ်မံထွက်ပေါ်လာပြီးလူတယောက်သိပြန်တယ်ဒီလိုနဲ့ရက်ချားဆိုသလိုလူတွေသိဆုံးခဲ့တာ9ရက်မြောက်ရှိခဲ့ပြီးအခုတချင်းတန်ကထပ်မံပြီးထွက်ပေါ်လာပြန်ပြီရွာတွေကဘယ်သူသိအောင်မယ်လို့တော့မသိဘူးဒီတော့ကရွာသူရွာသားတွေအားလုံးသူ့မျက်နှာကိုကြည့်သူ့မျက်နှာကိုကြည့်ခြောက်ခြောက်ဖွေရညတညအောင်ခက်ခက်ခဲခဲဖြတ်တန်းကြရပါတယ်။အဲ့ဒီညတော့တကယ့်ကိုခြောက်ခြားစရာအတိနဲ့ကလေးတွေရဲ့ငိုတမ်းတွေတိတ်ပြီးတရွာလုံးဟာလည်းခွေးဥတမ်းတွေဖုံးရလို့ရ။ညတော့ကရွာအလဲပိုင်းကတင်ဝင်းတို့အဖေကြီးဥပါဆုံးလာတဲ့မနက်မိုးမလင်းသေးဘူးရွာတွေကစိတ်မချမ်းမြေ့ဖွေရတဲ့ငါရွာကိုလွှမ်းမိုးလာခဲ့ပြီ။ဘလို့ဖြစ်တာလဲထုံးစံအတိုင်းပေါ့မနက်လဲမှအတန်နဲ့ကြီးနဲ့ဝူဝဝဝော်ပြီးအသက်ထွက်သွားတာနာရီအိတ်စီကိုရွာသူရွာသားတွေကအကူအညီလုပ်ပေးဖို့သွားကြရတယ်ဒါပေမဲ့မျက်နှာတွေကတော့ဘသူအားမှမတရားနိုင်ဘူးဒီတစ်ခေါက်ပြီးနောက်တစ်ခေါက်ဟာဘသူအလဲဖြစ်မယ်ဆိုတာတွေးတော်ရင်ပူပန်နေကြတယ်ဒီကိစ္စကဒီတိုင်းထားလို့တော့မရတော့ဘူးဗျဟုတ်တယ်တခုခုလုံးမအောင်ဖြစ်တော့မယ်ရွာရဲကဥရှိမောင်နဲ့ကိုညုံဝင်းတို့အချင်းချင်းပြောနေတဲ့စကားရရင်ရွာရဲလူငယ်တယောက်ဖြစ်တဲ့တာဖေရောက်လာတယ်။ဟုတ်တယ်ဗျာဒီကိစ္စကိုဒီတိုင်းသာထားရင်မကြခင်တရွာလုံးကုန်းလိုက်မယ်။ကျုပ်တို့တကြီးစီပြောပြီးအဖြစ်တစ်ခုရအောင်တော့တိုင်ပင်ဖြည့်ရှင်းမှဖြစ်တော့မှထင်တယ်။အမှန်ပဲကွာငါတို့တကြီးစီသွားကြတာပေါ့။ညာကြီးကိစ္စကိုတချို့တဝက်ကူညီပေးပြီးတာနဲ့ဥရှိမောင်ဥဆောင်တဲ့လူတစုကတကြီးဦးလာမြင့်အေးစီကိုသွားလိုက်ကြတယ်။တကြီးပြောတကြီးဟေးကိုရှင်မောင်တို့ပါလားလာကြနေ
ဥရွှေမောင်တို့ရဲ့အတက်ကြောင့်တကြီးဥလာမြက်လည်းနွားစာကျွေးနေငါပြန်ထူရင်ဖိတ်ခေါ်လိုက်တယ်။အာလုံအိမ်အောက်စီကတန်လျာစီမှာထိုင်ပြီးတဲ့အချိန်မှာတော့တကြီးဥလာမြက်လည်းနွားစာကျွေးတော့ကိုလက်ဆက်တက်လို့သူတို့စီကိုရောက်ရှိလာခဲ့တယ်။တကြီးရွာထဲမှာဖြစ်နေတဲ့ကိစ္စတွေအတွက်ကျုပ်တို့ကလာခဲ့တာဗျ။ဟုတ်တယ်တကြီး။ကျုပ်တို့အဲ့ဒီကိစ္စတော့အဖြေရှာပြီးဖြေရှင်းမှရမယ်။တကြီးဥလာမြက်ဖြေရခက်စွာနဲ့အင်းဆိုတဲ့လေးတွက်တွက်စကားနဲ့တုံ့ပြန်လိုက်တယ်။တကြီးကျုပ်တို့သွေးအေးနေလို့မရဘူးနော်။သွေးအေးနေကျုပ်တို့အားလုံးတချင်းတန်ကြားမိတိုင်းဘယ်သူသိမှမသိတေကုန်ကြရင်ရွာလုံးကျုပ်လိုက်မယ်ဗျ။ငါလည်းမစင်စားတက်တော့လောက်အောင်ဖြစ်နေလို့ပါတာဖေးရဲ့။မစင်စားတက်ဘူးဆိုရင်တော့မှကျုပ်တို့အားလုံးအခွင့်ရောက်နေပြီပဲ။အဖြေတစ်ခုတော့ရအောင်ရှာကြရမယ်မဟုတ်လားတကြီးက။ငါနားလဲပါတယ်ကွာ။တကြီးဦးလာမင်းဟာစိတ်မရှိဟန်နဲ့စကားကိုပြက်ပြက်ပြောလိုက်တယ်။တကြီးကျုပ်တို့တခုခုလုပ်ဖို့စီစဉ်ပေးပါဗျာ။မင်းတို့ကဘာလုပ်ချင်လို့လဲ။ကျုပ်တို့ကတော့ဒီတချင်းသာဘယ်ရောက်ဆိုတာကိုသိပြီ။ဘာကြောင့်ဆိုတာကိုအဖြေရှာမယ်။ပြီးရင်ထပ်ပြီးမဖြစ်တော့အောင်ဖြေရှင်းထုတ်အောင်ပါပေါ့။ဘယ်လိုစီစဉ်ထားတာလဲ။အစီအစဉ်ကတော့လူတွေကိုအသိစုဖွဲ့ပြီးတချင်းသာကြားတဲ့ညမှာရွာရဲ့အရက်လေးမျက်နှာကိုလှည့်ပြီးစစ်ဆေးခြင်းနဲ့เอออลุผิดมั้ยล่ะทีนล่ะอลุผิดไม่ผิดก็รอลุจิมาเว้ยตีออกมาป้อเอเลมีนโนอศีเปิ่มแม้ทีนลุจิป้อตะจีอูลาเมียขับป้อป้อสกาวสุเรอูชวยมองโนลูสุเลยตะจีอูลาเมียงโกจิไปอ้ามโลอาเมียเนเป็ดถั่วลาแกเดตะจีกว่าแย่หยอเยอจีเกผิดไปดิหลอกตองแม้ป้อป้อซาซาเปียวอะลิดล่ะเอกว่าดีโลอากูนี่โลก็ตีหวาโลงาบ้าหมอกมาเว้ยကိုဘာသာပဲစီစဉ်ကြတာပေါ့ကွာဦးရွှေမောင်တို့လူစုပြန်ခဲ့ကြတယ်ဒီနောက်မှာတော့ရက်ရွာတွေကရက်မိရက်ဖောက်တွေရဲ့အကူအညီနဲ့ရွာလူငယ်တွေကိုစုဝေးစီယုံပြီးအဖွဲ့တွေဖွဲ့ကြတယ်ဖွဲ့စည်းပြီးတဲ့နောက်မှာတော့လုံဆောင်ရမတွေကိုကြိုတင်လေ့ကျင့်ကြပြီးအစီအစဉ်တွေချမှတ်ကြတယ်အဖွဲ့ကိုလေးဘက်ခွဲထားပြီးဦးရွှေမောင်ဦးဝင်းညွန့်နဲ့တဖေတို့ကတစ်ဖွဲ့စီကိုခေါင်းဆောင်လုပ်တယ်ကျန်တဲ့တစ်ဖွဲ့ကတော့ကာလာသားကောင်းဘူကြီးကိုဦးစီးစီတယ်ဒီလိုနဲ့ပဲဥပကြီးရဲ့နာရီမပြီးဆုံးသေးခင်မှာဗရောက်ခင်ရွာသားတို့ရဲ့အစီအစဉ်တွေကတော့အကောင့်ထဲစတင်ပြီးဖော်ဆောင်ခဲ့လိမ့်ပြီဒီလိုအချိန်ကြီးတောင်မှတကြီးဦးလာမြရတော့အကြီးကဲတယောက်ပိသစွာနဲ့ပါဝင်လာခဲ့ခြင်းမရှိဘဲနဲ့နှုတ်ဆက်လုံးနေနေခဲ့ပါတယ်ရွာအနားမှာလူစိမ့်တွေတခါတည်းသာဖမ်းခေါ်ခဲ့ကွာအဖွဲ့တွေအားလုံးကိုခေါင်းဆောင်တဲ့ဦးရွှေမောင်ကအမိတ်ပေးတယ်အကြောင်းကတော့ရွာဦးကျောင်းဆရာတော်ကိုတွားရောက်လျှောက်တင်တဲ့အခါမှာအောင်းလန်းအတိုက်ဖြစ်တယ်လို့မှိတ်ကြပြီတရွာလုံးပိတ်တရားတော်တွေကိုအာကုံဆောင်ကြဖို့အမှားရှိခဲ့တယ်။အောင်လန်းဆိုတာအဝေးကနေတိုက်လို့ရတယ်လို့အနည်းကနေလည်းတိုက်လို့ရတဲ့အဖြစ်မျိုးလေ။အခုလက်ရှိကြုံနေရတဲ့ပုံစံကရချောင်းမှသာဖြစ်လာတတ်တာ။ဒါကြောင့်ဒီကိစ္စကအောင်လန်းအတိုက်သာမှန်ခဲ့ရင်ဖြစ်နိုင်ခြင်းအရှိဆုံးကစီစဉ်သူဟာအဲ့ဒီရချောင်းမှပဲရောက်လာပြီးအစီနှိုးဆွလိမ့်မယ်လို့ရေဘူးရသတ်မှတ်ကြတယ်။ဒါကြောင့်မဲဥပကြီးတည်ဆုံမှုအပြီးမှာတော့နောက်ထပ်တချင်းသာထွက်ပေါ်လာမယ့်ရက်တွေနီးလာတာနဲ့အမျှကြိုတင်ပြင်ဆင်ထားကြသူအဖွဲ့သားတွေအခြေချင်းနှိုးကြအောင်လှုံ့ဆော်နေကြတယ်။လူငယ်တွေကလည်းကိုယ်အသည့်စိတ်နဲ့ကိုရွာကိုနေရောညပါလှဲ့လဲလို့စောင့်ရှောက်နေကြတယ်။ဒီလိုနဲ့ပဲဥရွှေမောင်ရဲ့မှားကြမှုပြီးတည့်ရက်သားမှာတော့ရွာထဲမှာအုပ်အုပ်ကြက်ကြက်ဖြစ်နေတယ်။အကြောင်းကတော့ရွာမှာစုဖွဲ့ထားတဲ့ဥရွှေမောင်ရဲ့အဖွဲ့တွေကလူတယောက်ကိုဖမ်းဆီးမိလာခဲ့တယ်။ဒါပေမဲ့သူတို့ဖမ်းဆီးလာတဲ့သူကအယူတယောက်လို့မျိုးလုံးတွေကကြောင်စီစီယူဝင်နေပြီးသပင်ပုတ်တိုက်တကောလုံးကလည်းယောဂီရအဝတ်အစားတွေကညစ်ထင်းပေးကြလို့တိုလီမိုးဆာတွေထည့်ထားတဲ့လွယ်အိတ်အဆုပ်ကြီးတစ်လုံးလည်းပါသေးတယ်ဒီလိုရွာကလူငယ်တွေကရွာအပြင်တုတ်တံမှာအိတ်နေတာတွေ့ပြီးအောင်းလန်းသမားလိုယူဆမိတာကြောင့်ဖမ်းဆီးလာတာလို့သိရတယ်အယူကလည်းရွာသားတွေသူ့ကိုဖမ်းဆီးလာတာကိုတီဟီဟီယူမောလို့ပျော့ပျော့ပါပါကြီးကိုကောက်ခုံလာသေးတာဥရွှေမောင်တို့စီကိုရောက်တော့လူငယ်တွေကဖမ်းဆီးလာတဲ့အယူကိုအံ့နေကြတယ်မင်းတို့ကသူ့ပုံစံကဒီအတိုင်းကြည့်နေအယူမဲ့သိနေအောင်ဘာဖြစ်လို့များဖမ်းဆီးလာခဲ့တာလဲဦးရှိမောင်ကလူငယ်တွေကိုစုပ်ပူတယ်ဒီစကားကိုကြားတော့အယူကဟုတ်တယ်လူသားရဲ့ပြောပြလိုက်စမ်းပါဒီကောင်လေးတွေကငါတို့တော့နှစ်သားလေးကိုများရာရာဆဆဖမ်းရသေးတယ်လို့အယူကအဖမ်းဆီးခံထားရတာတောင်ပုံစံကဝင်းဝင်းကြွားကြွားနဲ့စုလာတယ်ဦးလေးရွှေမောင်ကလည်းဗျာစဉ်းစားကြည့်ပါဦးအခုဖြစ်နေတဲ့ကိစ္စတွေကအောင်းလန်းအတိုက်လို့ယူဆတယ်မှတ်လားအခုဆိုဟိုတချင်းတန်ကြီးထွက်လာတော့မှရက်ကလည်းနီးလာနေပြီလေရွာကိုလူစိမ့်ကန့်ရင်ဖမ်းလာရမယ်လို့ဦးလေးပဲပြောတယ်လीအခုဒီလိုပုံစံကိုလည်းကြည့်အောင်
အောင်လန်းလိုလိုဘာလိုလိုဖြစ်နေတာဦးသူ့ရဲ့လွယ်အိတ်ထဲမှာလည်းကြည့်လိုက်အောင်အင်းလိုလိုဘာလိုလိုစာရွက်တွေအပြင်အယုတ်တွေကလည်းပါသေးတယ်လူငယ်တွေပြောတော့လည်းဟုတ်တရားရောက်ရှိတာအယူပုံစံကအောင်လန်းစရာလိုလိုဘာလိုလိုနဲ့တကယ်လည်းမယူပဲအောင်လန်းကအယောင်ဆောင်ခဲ့တာလည်းဖြစ်နေလေမင်းနာမည်ဘာသူလဲငါနာမည်ကနတ်သားလေးသူတော်ဘယ်ရလာတာလဲတာဝရင်သားနတ်ပြည်ကဘာလာလောက်တာလဲဘိုးတကြားဆေးလို့လာခဲ့တာမင်းကအောင်လန်းလားမဟုတ်ဘူးနတ်သားဟမ်မင်းမရသူဥွှေမောင်ဆင့်ညက်သွားခဲ့တယ်အယူကတော့ပြည်တီတီဆက်ဖြစ်ဖြစ်မျက်နှာပေးနဲ့သူ့ကိုယ်သူနတ်သားဆိုရလဲတပြားမှအလျှော့မပေးမင်းနေလို့တော့အပေါ်ပဲဦးလေသူ့ကိုချုပ်ထားလိုက်တာပဲကောင်းမယ်ထင်တယ်อืมအဲ့ဒီလိုပဲလောက်ကြတာပေါ့ဒီလိုနဲ့အယူတန်တစ်ခုစီမှာကျိုးနဲ့တုံအောင်ထားလိုက်ကြတယ်ကျိုးတုံနေတော့မှာပဲအယူကလူတေရတချင်းဆိုပြီးကလိုက်မယ်ဆိုင်းစရာကသိပြီအခုကတကြီးကိုအလဲမင်းသမီးနဲ့လူပြက်ကိုတောင်းမှန်မှာမှဒီရွာတဝန်းသိပြီးကလွတ်ပေးလိုက်မယ်ဟင်အယူရဲ့စကားကြောင့်ကြားရသူတို့ကြောက်အံ့သွားကြတယ်အယူရဲ့စကားရွေရွေရတစ်ခုပါနေတယ်ဆိုတာသိတာလည်းဆိုပေမဲ့ရုံမိုးတော့ခတ်တယ်မဟုတ်လားဦးလေးတစ်ခုခုတော့တစ်ခုခုပဲနော်ရုံမိုးကလည်းခတ်တယ်မှန်လားဒီလိုနဲ့အယူရဲ့စကားကိုလွတ်လွတ်ရှုလိုက်ကြတယ်။ညာဘက်အချင်းကိုရောက်တဲ့အခါမှာတော့လာလာလာကြပါ။တယောက်ကစတော့100၊နှစ်ယောက်ကစတော့200။လာပါလာပါလေးပြောစရာကောင်းတယ်လာခဲ့ကြတော့လေ။ရွာအပြင်ဘက်ကထွက်လာတဲ့အတန်းဒီတန်းကြောင့်ဘရော့ခင်ရွာလေးလှုပ်ခတ်သွားရတယ်။စုဖွဲ့ပြင်ဆင်ထားတဲ့လူငယ်တွေဟာကြိုတင်ပြင်ဆင်ထားတဲ့အတိုင်းရွာရဲ့အရက်လေးမျက်နှာစီကိုအပြေးသွားကြတယ်။ရွာအပြင်ရောက်တော့တချင်းတန်ကအဲ့ဒီအရက်တွေမှာပျောက်ရှောက်သွားပြီးအနောက်ဘက်ကိုရောက်သွားခဲ့တယ်။ဒါနဲ့အားလုံးရွာအနောက်ဘက်ကိုလိုက်ခဲ့ကြတဲ့အခါမှာတော့တုတ်တန်ထဲမှာမီးအောင်တွေ့တယ်ဟဲ့။အားလုံးပဲထူးခြားတဲ့အချင်းဟာကြောင့်တုတ်တန်စီကိုတိတ်တဆိတ်ချင်းကဲ့မိကြအောင်။ဟာဒါမင်းကဒုရောက်မှာလာကသွားတဲ့မင်းသမီးညစပယ်မဟုတ်လား။ဟုတ်ပါညစပယ်မှာညစပယ်အစ်စ်ပါ။တို့အားလုံးမြင်နေရတာကတောက်တန်နဲ့ရောက်အုတ်ကူတွေကြားထဲမှာကာကျိုးစုံစုံကနေတဲ့ဆိုင်မင်းသမီးလေးညစွဲလာလာလာကြပါဒီမျိုးလာကြပါညစွဲကရင်နဲ့စုံနေတဲ့တချင်းတန်ကြည့်နေရင်ညစွဲရဲ့ရုပ်အသွေးဟာပြောင်းလဲလာခဲ့တယ်အသားလူတွေဟာအက်ကွဲလာပြီးအရစ်အရွဲတွေအဖြစ်ပြုတ်ကျလာတယ်အဝတ်အစားတွေဟာလည်းသွေးအလေးလေးနဲ့ဟောင်းနှံဆွေးမြေစွာနဲ့ညစွဲရဲ့အသွင်ကတကယ့်ကိုကြောက်မက်ဖွယ်ရာကောင်းလာတယ်အိုးလူသားတို့တဲ့တော့အလုံးပဲမြေကြပြီမှတ်လားယင်ညစပယ်စီအာယုံရောက်နေတဲ့ရွာသားတွေရဲ့အနောက်ပါစီရအတန်ဖလှဲ့ကြည့်လိုက်တော့သူတို့ရဲ့အနောက်မှာတိုင်မာကျိုးတုပ်ပြီးဖန်ဆီးထားတဲ့အယူကဘလို့လွတ်မြောက်ပြီးရောက်ရှိနေလဲမသိရသူတို့မြင်မိတဲ့အချိန်မှာတော့အယူကလက်ကိုပိုက်ပြီးခြေထောက်တစ်ဖက်ကိုရှေ့ထုတ်လို့အောင်းနိုင်သူစစ်သူကြီးတယောက်လုံးခမားအောင်းလားလားအထက်လားလားတာဖီကအယူကိုကြည့်ပြီးအထစ်ထစ်ငုံငုံနဲ့မေးလိုက်တယ်เอ้พะยะงาตูรอลีอ่ะณต้าหลูเปียวไปบ่ก๋วยเบ่เนหลูออนแลนขึ้นมาတော့ก๋วยขะมะโอโจเนตอกท่าล่ะลีอ๋อดีหลูต้าฤเนต่ายขะยังอ๋อลอกมาผีอ่ะอักขะซงโจอ่ะกิเลดาโจเว่ก๋วยเจเนโจฤยาบะโลเว่ตอกหนองบะซีผีอ่ะล้วยกู้บ่าเร่ก๋วยแก่ๆหมองหลูต้าโหมินทมี้เยกะโจโหแลมีมี้บีซูร่อยัวเร่โอตว้าจะบีร่อดีติญะหาအပြစ်ရှိသူကိုအပြစ်ပေးမယ်အချိန်ခါပဲမောင်တို့ရဲ့အယူကအဲ့လိုပြောပြီးတော့တုတ်တန့်စီကိုဝင်ရောက်သွားခဲ့တယ်။ရွာသားတွေလှည့်ကြည့်တော့အယူကိုလည်းမမြင်ရတော့သလိုအခုနောက်အုတ်ကူတွေကြားထဲမှာကနေတဲ့မင်းသမီးညစပယ်ကိုလည်းမမြင်ရတော့ဘူး။ရွာသားတွေကလည်းအချိန်နည်းကတမတ်မဟုတ်ခြောက်ချားစရာကောင်းလုံးတော်မို့ရွာထဲကိုခတ်တုတ်တုတ်ပဲပြန်လာခဲ့ကြတယ်။ရွာထဲကိုရောက်လို့ရောက်ခင်မှာတော့ရွာဘက်ကနေကဲကြပါအောင်မျိုးကျကိုတက်နေပါတယ်ဗျဆိုတဲ့အော်တန်နဲ့အတူရွာလန်းအတိုင်းပြေးထွက်လာတဲ့အရေးတခုအနောက်ပါစင်မှာလဲနောက်ထပ်အရေးတခုကကပ်ပါနေတယ်ဘယ်သူလဲဟဲ့ဟဲ့လောကြောင်ဟာရွာသားတွေလည်းရုတ်ရုတ်တဲတဲဖြစ်ကုန်တယ်ပြီးတော့အရှိကပြေးလာတဲ့သူကိုဖမ်းတယ်လို့အနောက်ကလိုက်ပါလာတဲ့သူကိုလည်းဖမ်းဆီးလိုက်ကြတယ်ဟာတကြီးအရှိကပြေးလာတဲ့သူကသူ့ရွာရဲ့တကြီးဦးလာမြင့်အနောက်ပါလူကိုမြင်တဲ့အချိန်မှာတော့ရွာသားတွေအကောင်လုံးအားအားသိမ့်ကုန်တယ်။ဟာဒါညစပယ်နဲ့အတူတူပွဲထွက်ခဲ့တဲ့လူပြက်တောင်းနိုင်မဟုတ်လား။မနေ့ကလာတဲ့ဆိုင်းစီကလေ
ဟုတ်တယ်ကျောက်တောင်းတိုင်းပဲဘလို့ဖြစ်ရလဲကိုတောင်းတိုင်းရဲ့ဒီရွာမှာဖြစ်ပြနေရတွေကခမရဆက်ဆက်နေရော့တလားဟုတ်တာဗောဗျာတိတ်ကိုဆက်ဆက်နေရဗောအဲ့ရတွေအားလုံးကကြောက်လို့ခဲ့တာနားမလဲတော့ဦးဗျာဟုတ်တယ်ဗျာဘာကြောင့်မို့ခမရအခုလိုလောရတာလဲကျောက်တို့တူရလို့ဗျာခမရတို့ဆန်းကိုသဘောတွေကြပြီးအပေးခဲ့ကြတာမင်းသမီးများဆိုင်နဲ့ခမရတို့မောင်နှမနှစ်ယောက်အတွဲညင်ညင်လှုပ်ပြတဲ့ပြက်လုံးတွေကိုလဲကျောက်တို့အားလုံးတိတ်ကိုသဘောကျခဲ့ရတာလေကိုဝင်းညိုးနဲ့တဖေရထပြောတယ်မှန်တယ်ဒါပေမဲ့ခမရတို့အားလုံးကိုကြောက်မုန်းတယ်ကျုပ်ကဝလုံးရှိနေတဲ့တဲ့ရနဲ့ပဲပြောပြောခမရတို့ဒီရွာယောက်ျားတွေတိုင်းကိုကြောက်မုန်းတယ်ဟာခမရတို့မသိသေးကြောက်ပြောပြမယ်ဒီပြဿနာတွေအားလုံးရဲ့အစဟော်ရီယာလှမြင်တဲ့မြတ်စပယ်ဆိုင်ရဆိုင်เสียစိန်ကြော်လို့ကစခဲ့တာပဲဟာဘလို့တွေဖြစ်ကြတာလဲကျုပ်တို့နားလည်အောင်လည်းပြောပြစမ်းပါဦးဗျာကျုပ်ပြောပြရမှာပေါ့ဗျာပြီးရင်တော့ခမရတို့ကျုပ်ကိုဒီနေရာမှာတစ်စီရင်ပေးပါမြားစပယ်ဆိုင်အဖွဲ့ဗရောက်ခင်ရွာမှာတပတ်တီးတီးပွဲကားလာတဲ့အချိန်ရာသူရသားတွေရဲ့ဖော်ရည်အပြည့်မှုကြောင့်တောင်းနိုင်တယောက်တိတ်ကိုပျော်ခဲ့ရပါတယ်တောင်းနိုင်လိုပဲညီမဖြစ်သူမြားစပယ်ဟာလည်းပျော်ရွှင်နေခဲ့ပါရဲ့သူတို့နှစ်ဦးကမောင်နှမအရင်ခောက်ခောက်တွေမိမတွေကလည်းမရှိကြတော့ဘူးတောင်းနိုင်ကသာအကိုကြီးအဖအရာအနေနဲ့မြားစပယ်ကိုစောင့်ရှောက်လာခဲ့တာရဲ့မြားစပယ်ကမင်းသမီးအလုပ်ကိုတိတ်ပြီးဝါသနာထုံးတယ်။ဒါကြောင့်လဲဆိုင်မင်းသမီးအဖြစ်လိုက်ပါချင်းညီမဖြစ်သူကိုစိတ်မချတဲ့တောင်းနိုင်ကလည်းမိဘတွေခေါင်းချရာဇာတိကိုစွန့်လို့လူပြည့်အဖြစ်နဲ့မြားစပယ်နဲ့အတူတူဆိုင်နဲ့လိုက်ခဲ့တယ်။ဆိုင်နဲ့မှာဆိုရင်တောင်းနိုင်ကမြားစပယ်ကိုအမြဲနဲ့အရေးတကြီးကြည့်ရယ်။ဒီလိုနေရင်းနဲ့ဗရောက်ခေရွာအလှူပွဲကို9ရက်တည်းတည်းကပြရတဲ့အချိန်မှာတော့မောင်နှမနှစ်ယောက်အတုံခွန်ဆိုင်ကျိုးပန်းပြီးကပြခဲ့ကြတယ်။အလူကြီးပြီးဆုံးတဲ့ညမှာအလူအောင်ပွဲအဖြစ်အပိတက်ကပြီနောက်တရက်မှာတော့ရက်ရွာဆိုင်ဖွဲ့ကိုတီးတဲ့အိတ်ခံလုံးလို့တရက်လောက်ထက်ကပြီဖို့တောင်းဆိုတယ်ဆိုင်ဖွဲ့ကလည်းနေဖို့ဆုံးဖြတ်ပြီအဲ့ဒီတရက်ကိုရွာထဲကဖိတ်ကြတဲ့အိမ်တွေစီမှာလူစုခွဲပြီးလဲပတ်ကြတယ်ဆိုင်စီကတောင်းနိုင်တို့ယောက်ျားသားတွေတော်တော်များများကလည်းရက်ရွာအိတ်ခံမှုနဲ့တောက်စားမူးယူခဲ့ကြတယ်ဒီလိုဖြစ်ပြီးနောက်တနေ့မနက်မှာတော့မြစပယ်ကရုတ်တရက်ပျောက်ဆုံးသွားခဲ့တယ်ဆိုင်စီကမြားစပယ်တယောက်ဇက်ကပြီးမှပဲအနောက်ကလိုက်ပါလာတဲ့သူမရဲ့ချစ်သူနဲ့ခိုးရလိုက်သွားတယ်လို့စိုင်းထဲမှာသတင်းလွှင့်ခဲ့တယ်။တောင်းနိုင်ကိုလည်းဒီသတင်းဟာအပြင်ကိုပေါက်ချရဲမတိတ်တဲတာမို့မြားစပယ်တယောက်မိခင်နေမကောင်းလို့ပြက်နေဆိုပြီးသတင်းလွှင့်စေတယ်။တောင်းနိုင်ကတော့အကြောင်းစုံကိုမသိသေးတဲ့အချိန်ညီမဖြစ်သူအပေါ်ဒေါသထွက်ရတာပေါ့။ညီမဖြစ်သူပြန်လာနိုးနဲ့တောင်းနိုင်ကစိုင်းထဲမှာပဲနေစောင့်နေခဲ့တယ်။ဒါပေမဲ့တိတ်မကြအောင်စိုင်းဆရာကဆိုင်ကိုနမဲပြောင်းလိုက်ပြီးတောင်းနိုင်ကိုလည်းအเจ้าမမေရာမရှိပဲဆိုင်းစီကနဲ့ထုတ်လိုက်လေတယ်ဆိုင်းစီကဘလောက်ပဲတောင်းမှန်ပြီးပြောပြောဆိုင်းစီကလက်မခံခဲ့အောင်ဒီခါမှာတော့တောင်းနိုင်တယောက်စိတ်လေသွားခဲ့ရတယ်ဒီလိုနဲ့ဆိုင်းနှစ်ယောက်ထပ်ပြီးညီမဖြစ်သူများပြန်ရောက်နေမလားဆိုတဲ့အတွေးနဲ့ဇာတိကိုပြန်ခဲ့တယ်ဒါပေမဲ့လည်းသူတို့ရဲ့အိမ်လေးကလူသူကိမဲ့ပြီးတိတ်ဆိတ်လို့သာသူ့ကိုကြိုဆိုနေခဲ့တယ်အဲ့ဒီညမှာပဲတောင်းနိုင်တယောက်အိမ်မက်တစ်ခုမက်ခဲ့ရတယ်အိမ်မက်ထဲမှာမြတ်စပယ်ဟာသွေးတံတရေရဲနဲ့သူတို့ရဲ့အင်္ဂလိပ်ရဲ့အရှိမငိုယိုနေတယ်။တောင်းနိုင်လည်းစိတ်ပူပြီးမင်းမြတ်မို့အနားကိုကတ်သွားတော့မြတ်စပယ်ပျောက်သွားခဲ့တယ်။တောင်းနိုင်လက်နိုးလာခဲ့တယ်။အစာအိမ်မက်ကလာချရဲ့ချားပြီးမှတ်ပေမဲ့နောက်ပိုင်းတွင်မှာတော့ဒီအိမ်မက်တစ်ခုလည်းဟိုပဲညစိန်ညတိုင်းလုံးလုံးမှတ်လာခဲ့ရတယ်။ဒီအခါမှာတော့တောင်းနိုင်လည်းစိတ်ထဲတင်ကမကင်ဖြစ်လာခဲ့တယ်။ဒါကြောင့်အရက်ထက်ကစွမ်းပါတယ်ဆိုတဲ့အောင်းလန်းစရာတယောက်ကိုအိမ်မက်အကြောင်းပြောပြပေးပြညာနဲ့စစ်ဆေးတဲ့အချိန်မှာတော့ညီမဖြစ်သူမြတ်စပယ်ဟာအသက်ခံနေရတယ်ဆိုတာကိုသိလိုက်ရတယ်တီတီကျဲတောင်းနိုင်ရင်မက်ကြီးကွက်ထွက်တော့မတက်ပဲညီမဖြစ်သူအတွက်လန်စားချေပေးမယ်လို့တောင်းနိုင်ဆုံးဖြတ်ခဲ့တယ်ဒါကြောင့်ခြံနဲ့အိမ်ကိုရောင်းချပြီးရတဲ့ငွေကြေးတွေပုံအောင်ပေးလို့အောင်းလန်းစရာစရာအစီရင်တချို့ကိုသူတောင်းဝင်ခဲ့တယ်နောက်တော့အဲ့ဒီအစီရင်တွေကိုကန်ဆယ်လို့ဆိုင်းစရာစိန်ကျော်ကိုအရင်ဆုံးလိုက်ရှာပြီးသူကိုယ်တိုင်မဲ့တုတ်တည်စီရင်ခဲ့တယ်ပြီးတော့မှသူကဗရောက်ခေရွာကိုဆက်လာခဲ့ကတုတ်တန်တဲ့ကမြားစပယ်ကိုမြုပ်ထားတဲ့နေရာကိုရှောက်ဖိပြီးအစီအရင်တွေအတိုင်းလှုပ်ဆောင်ခဲ့ပါတော့တယ်ဒီအစီအရင်တွေကြောင့်ကျောက်ညမလေးကိုမြင်ခွင့်ရခဲ့တယ်လက်စားချေဖို့အတွက်ကျောက်တို့မှန်မှလှုပ်ဆောင်ခဲ့ကြတယ်ညီမလေးကိုတတ်တဲ့အထဲမှာဆိုင်းစရာစိန်ကျော်မပါပဲဒီရွာတဲ့တတ်တဲ့သူနဲ့အလောင်းဖြောက်ပြီးသူအားလုံးပေါင်း၄ယောက်တိတိပါတယ်ဒီ၄ယောက်တည်းအောင်မှတယောက်ကညီမလေးကိုမတက်ခင်တာမရအဖြစ်ပြုတ်ကျလိုက်သေးတယ်ဟာ
想买来着过啊？哎呀，不对嘞！说他瑞也一旦啊，新年打开嘞，就是靠送好表表上，表表过到哪？啊，打开也没人嘛，人嘛了，三十啊岁就啊，都多年你说你的介绍表情了，是不是啊靠表来的？人嘛了，多来钱嘛，三十啊岁就啊，自己乌拉面的走路，第二啊，乌拉面也都帮把东阳中的这个天嘛心里的。三十岁就啊，你妈了，都多年两块被我表嘞。你妈了啊，我有病，去年啊，轮轮久久撇开为家，两块我们撇奶奶将表表嘞。你妈的三十岁就啊，你妈了，这干命，都牛鬼鸟所有对呢。你妈了啊，爹你三米那么看到，啊爹在楼上来嘞。要打瑞西啊，没确定的，打靠单的出来嘞。三十岁就啊，跌落楼上闹，乌拉米啊，几个店面没站在那边。都把外面楼上嘞，今天路里啊，来么对起要上面小米家嘞。那时候呢，就你妈离开呀，一天要来嘛，七八人呢，一天那边，啊，得把扫码都要开下嘞。看苗路呀，看苗路有啊路里啊，这个路没上来的，大都没见过几没上，过一些嘛，没第二啦，楼里那个密码人呢，上来都啊上，来修来都啊修呢，就看苗路阿龙蒙那边。路边到那个表演设计的人，我玩到嘞，玩到瑞阿嘞，手得得得那过肩上面加一态度看啥尼阿嘞，到那个我那个，这话老马去嘞要加瑞哦，阿得得那么就是呢，啥罗地路要马就哦，对面有那尼嘛，对话谁说的，就那时候嘛打破漏他了，但咩，这个尼马罗就也是哦，阿有点那位朝天话嘞，伢娃家嘛阿是这里面就个地了呀啦。这个啥瑞家哦，这要要问了为什么就对来比目，这路就我们带来要么就算了嘞。大家就过来说了为名，这路要么就打破楼开了呗。给，就表路也表比比，看苗路就招手查着路，这里要么的这个生意比了，这路生意比了，就也拉我，就你妈里也弥补那么一社会比把路，特别招手话嘞。当来啊，自家哦，送特别多，特别装束嘞。岳大瑞阿龙把边表还没得，那谁你家嘞？都路也没问你嘛了。明天个岳阿龙啊，当来侬慢慢要改变来帮你。比如今年你跟白忠啊，都在那呀潘氏那给的，哎呦也帮一堆。那边人员包点么个？明明人员就在那呀漂边边给的都过来嘛。明年么大有么给的，自己乌拉米也有么帮你过，没有你没家嘞。我当妈妈嘞，没当那样。这个咯，哎咯啊，阿些阿母咯呢，咯么撇点哪里撇开下了吧？我这个我当妈妈嘞，没当那样，我没得办嘞瓜。乌拉尼西亚当面是卡瑞，这是卡瑞我当那么叫呢，都有哈路里人嘛，哪看拢哪嘞？吴雪芒大平嘞，温妞侬啊，小都在哪嘞？给过当那，看面表嘞，阿母叫，人员没得啥路的巧嘞，对面去下嘞。这个咯，这路老路看伢来不毛，看伢你阿妈走路水来老没毛呗，走路阿老看伢个过肩上没毛嘞，走路也远，看伢路阿婆啥地米有毛给米拉熟了嘞，走路阿怕表达毛嘞，好歹过到难，这个啥嘛走路阿生意办会那么少，大妹妹，老家就一转过，旅游嘛只要小巴多些，我转到老北奶奶些嘞，看伢你妈来转。看伢来啥边姐姐去吧，走路没对的要表你比吧没？小马到来，路外头乌鸡乌桑都东要挂，到来我陪马脚下边，等鸟的枪后那边边来的。然后就啊，路外头个乌桑米，到来呢乌拉人路个他一路小路个边问开家嘞。然后呢，明天马了，就啊边是嘛，他等下把棉纱呢带走你嘞，得去乌拉米阿老呢，哥哥个送信他嘞，得请啊。路人我是没表示谁给的，路边到那路也阿拉我对了一下嘞。这街上嘛，顺便吃对哈，慢的啦，慢的啦，没在外边买。小马走路也，你给我们老帮我了，现在你对家嘛吧。这街上的家嘛，阿送点水多了，看来街上的马路，那大路堵了路，哥哥哥都冒着的，有么好看吧？大妹妹，对家那的苦啊了，路有嘛的就叫皮包拉的，所以阿老呢特别母亲嘛。没得三年多的，一得十年要磨了。第一又叫一代开下来，说了干了，俺们爹娃呗。
ပရိသတ်များရှင်အယူသူတော်နဲ့တောက်တန်တွေကတချင်းတန်ဇလန်းလေးရတော့ဒီလောက်ပါပဲနော်နားစင်အားပေးခဲ့ကြတော့ပရိသတ်တွေတူးချင်းစီကိုကျေးဇူးထူးပဲတင်ရှိတယ်လို့စာရေးဆရာနာယုံစေတက်ကိုလည်းကျေးဇူးထူးပဲတင်ရှိပါရရှင်ဒီဇလန်းလေးကိုတင်ဆက်ပေးခဲ့တဲ့သူကတော့ကျမတကူးမိပဲဖြစ်ပါတယ်ပရိသတ်များအားလုံးပဲကံကောင်းခြင်းပြည့်စုံခြင်းကျမ်းမာခြင်းတွေကိုအစင်ထာဝရပိုင်ဆိုင်နိုင်ကြပါစေရှင်